ချောင်းမုံရွာလမ်းမိုင်းကစပြီး30လမ်းစုံရေဦးမြန်မာပြည်အထက်ပိုင်းလမ်းမိုင်းတွေကိုဧပြီ29ရက်နေ့ကစပြီး PDF တွေကဖြတ်တန်းသွာလာခွင့်ပိတ်ပင်လိုက်ပါတယ်။ဧပြီ28ရက်နေ့တည်င်းသာရှင်းလင်းပွဲမှာစစ်ကောင်စီပြန်ကြားရေးဒုဝန်ကြီးဗိုလ်ချုပ်စောမင်းထွန်းကစကိုင်းတိုင်းကိုတင်းတင်းကြပ်ကြပ်ကင်တွေသွားမယ်လို့ပြောဆိုခဲ့ပြီးမြေပြင်မှာလည်းအင်အားတိုးမြင့်လာတာကြောင့် PDF တွေကစစ်ကောင်စီလမ်းကြောင်းတွေကိုဟန့်တာဖို့ကြိုးစားတာဖြစ်ပါတယ်။ပြည်သူတွေရဲ့အင်စီကခီးတဲ့ရင်ကားတွေနဲ့ကုန်တင်ကားတွေမှာစစ်သားတွေဂျားညက်လိုက်ပါလာလေးရှိတာကြောင့်PDF တွေကကြားဖြတ်တိုက်ခိုက်ဖို့ခက်ခဲနေတဲ့အတွက်လမ်းမိုင်းတွေကိုယာယီပိတ်ဆို့လိုက်တာဖြစ်ပါတယ်။နောက်လာတဲ့စကိုင်းတိုင်းကိုအပြတ်ချိန်မုံမယ်ဆိုပြီးတော့ဒါအတော့တင်းတဲ့ဆန်နှပွင့်မှာလည်းကျွန်တော်ကြားလိုက်ရတယ်ဗျ။အဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်လမ်းမဆက်တော်ကြီးကျွန်တော်တို့ကလေးတွေကနေပြီးတော့လမ်းမဆက်တော်ကြီး PDF လူငယ်လေးတွေကနေပြီးလမ်းမဆက်တွေပိတ်တယ်။ဒါပေမဲ့ထိုက်တဲ့အလို့ဆိုတော့ဒါကိုနေနေကိုတော့ကုန်စည်စည်းစင်းမှုခက်ခဲတော့နေကျင်တော့ရှိတာပေါ့။ဒါပေမဲ့အဲ့ဒါတွေကနေလမ်းမှာလာပြဿနာဟောပေါ့။ကြားလာမဲ့ကောင်းကျိုးတွေကတော့ဘာတွေကောင်းကျိုးတွေကြောက်မလဲနော်။လမ်းမဆက်တော်ကြီးမပိတ်ဘူးဆိုရင်ပြည်သူကားတွေနဲ့ညံ့ညက်ပြီးတော့သူတို့ကပါပါလာတယ်ပါပါလာပြီးတော့သူတို့ပါလာတဲ့အင်အားတွေကတနေရာမှာစုသွားတယ်စုသွားတဲ့မြို့တွေစုသွားတဲ့ရွာတွေမှာဆိုကျွန်တော်တို့မိရှူတာတွေနော်အင်းဒီမိရှူတာတွေသူတို့တက်တာတွေနော်အင်အားတွေမှာကျင်တာတွေပစ္စည်းတွေအပြင်လူရက်ပြီးတော့ယူတာတွေတော့ဖြစ်တယ်အဲ့ဒီဖြစ်စဉ်တွေဖြစ်ခြင်းတွေတချို့ရွာတွေတချို့မြို့တွေမှာအတော်နာတယ်ရပြီးတော့လမ်းမန်းပိတ်လိုက်မယ်ဆိုရင်ဒါပြည်သူလူထုတွေပြေးစားလိုက်မှာမယ်ဆိုရင်ပြည်ရဲ့ခရီးတွေလုံးတဲ့လုပ်ငန်းနိုင်ငံလောရတာအဆင်ပြေပြီးတော့အဆင်ပြေတယ်ဗျစစ်ကောင်စီပြန်ကြားရေးဒုဝန်ကြီးဗိုလ်ချုပ်စောမင်းထွန်းပြောခဲ့သလိုပဲလက်တွေ့မှာစစ်ကောင်စီကအင်အားအလုံးရင်းအသုံးပြုပြီးမုံရွာမန္တလေးမြစ်မှုလမ်းနဲ့မုံရွာအမြင့်လမ်းမိုင်းတွေက PDF စခန်းတွေကိုတိုက်ခိုက်နေတယ်လို့စကိုင်းဒေသခံတယောက်ကပြောပါတယ်။ PDF တွေကလမ်းမိုင်းတွေပိတ်ဆို့တာစစ်ကောင်စီဘက်ကပိတ်ဆို့ကန့်သတ်တာတွေကြောင့်စကိုင်းတိုင်းထဲမှာကုန်စည်စီးဆင်းမှုရပ်ဆိုင်မှုနေပါဖြစ်နေပါတယ်။အရင်နေ့မှာဆိုရင်လည်းကျွန်တော်တို့မနေ့တန်တိုင်းပိုင်းလက်ကမုံဝါမန္တလေးမြို့လိုင်းမှာနောက်ပြီးတော့အရော်ပေါ့နော်ထီဆောင်တဲ့ဆက်ဆက်လမ်းပိုင်းမှာရှိတဲ့တပီဒီစကန်တွေကိုဝန်စီတာတွေရှိတဲ့အလားတူပဲရင်ရက်တွေမှာအမြင်မုံဝါအမြင်လမ်းတစ်လျှောက်မှာသူတို့လူမျိုးစုံစုတာရှိတယ်နောက်ပြီးတော့ကျွန်တော်တို့ခင်ဦးရီဦးပတ်တွေမှာလည်းရှိတယ်နောက်ပြီးတော့ပလဲအနောက်ဖက်မြမစားတဲ့တမပင်ကလည်းငေါလန်ဂွေတွေမှာလည်းသူတို့ဖြစ်တယ်သူတို့ရဲ့ဖြစ်စဉ်တိုင်းမှာကြည့်လိုက်ရင်သူပြိုင်ကိုပြိုင်ရှင်ပြိုင်နဲ့ထိုးစစ်စစ်မှုပဲနဲ့မစီမဆိုင်ပတ်ဝန်းကျင်အပြစ်မဲ့ပြည်သူတွေကိုတက်ဖြတ်ရွာတွေကိုမြေရှုတဲ့စနစ်ပဲတုံ့လာဖြစ်တဲ့အတွက်စစ်ကောင်စီကသူတို့ကြဆုံးလို့ကတိတိနဲ့ကြောက်ရရှိနေလေးလာကျင်းနေပြီးတော့လေးလန်းလာဆိုမဲလုံးတို့အုပ်စုကဘလောက်ပဲသူတို့မီဒီယာတွေသူတို့ရုပ်သံတွေကနေပြီးတော့သတင်းစာရှင်းလင်းပွဲကနေပြီးတော့ဂျင်ညာလက်ကမောင်းခတ်နေပါပဲကျွန်တော်တို့တိုင်းညာပြီးစစ်ခွေးတင်ညာရတော့စကိုင်းတိုင်းပဲဖြစ်ပါလိမ့်မယ်2022 January လတုန်းကအနောက်မြောက်တိုင်းစစ်တေသစစ်တိုင်းမှုဗိုလ်ချုပ်ဖြိုသန့်နေရာမှာဗိုလ်ချုပ်တန်းထိုက်ကိုစစ်ကောင်စီကအစာထိုးခန့်ခဲ့ပါတယ်။ဗိုလ်ချုပ်ဖြိုသန့်ဟာစီမံခန့်ခွဲမှုညံ့ဖျင်းပြီးတိုက်ပွဲတွေမှာအဆုံးရှုံးများခဲ့တဲ့အတွက်ရာလူကနေအဖယ်ခံခဲ့ရတာဖြစ်ပါတယ်။စကိုင်းတိုင်းနဲ့ချင်းပြည်နယ်မှာ PDF တွေအင်အားကြီးထွားလာတဲ့အတွက်စစ်ကောင်စီကအနော်ရထားစစ်စင်ရေးအမည်နဲ့အကြမ်းဖက်ထိန်းချုပ်ဖို့စစ်စင်ရေးအထူးအဖွဲ့မှုတွေဖြစ်ဒုတိယဗိုလ်ချုပ်ကြီးတန်းလှန်တဲ့ဒုတိယဗိုလ်ချုပ်ကြီးဒေသကျော်တို့ကို2021 October လမှာတောင်းပေးခဲ့ပါတယ်။စစ်ကောင်စီကစစ်တိုင်းမှုတွေစစ်စင်ရေးအထူးအဖွဲ့မှုတွေနဲ့နေမီထိန်းချုပ်ဖို့ကြိုးစားခဲ့ပေမဲ့ပြည်သူတွေကအာဏာသိမ်းတာကိုလုံးဝလက်မခံတာကြောင့်သူတို့ထင်သလိုအလွယ်တကူမထိန်းချုပ်နိုင်ဖြစ်နေတာပါ။ဒီအချိန်တွေကတော့ကျွန်တော်တို့မနေရလဲဇော်မဲလုံးကနေပြီးတော့ဒီဘက်မှာတင်းတင်းကြပ်ကြပ်စီးရီကိုကန်ဆယ်မယ်လို့ကျွန်တော်တို့ဟောပေါ်တင်းလဲနားထောင်လိုက်ရတယ်ပေါ့နော်။အဲ့တော့ဒီဘက်မှာလည်းအများဆုံးအဖြစ်တော့သူတို့ကဝင်လိုက်စီးလိုက်ဝင်လိုက်စီးလိုက်နေအဲ့လိုမျိုးတော့ကျွန်တော်တို့လုပ်နေတာလည်းတွေ့ရတယ်။ကျွန်တော်တို့ကလည်းဒီဘက်မှာအင်အားကြီးကလည်းတကွဲပြားမဟုတ်ပဲနဲ့အားလုံးစုမိနေတယ်တော့ကျွန်တော်တို့ကလည်းအမြန်နဲ့အားလုံးဖြစ်နေပါလေ။သူတို့လာရင်လည်းလာတယ်လို့အရင်တော့ပုံစံမျိုးကျွန်တော်တို့လက်မခံတော့ဘူး။ကျွန်တော်တို့ရှိတဲ့နေရာမှာတက်ဖွဲ့အားလုံးပေါ့နော်။ရောက်တဲ့နေရာမှာပေါ့ကျွန်တော်တို့ကတော့မူလိုက်ဆိုရောက်တဲ့နေရာမှာကြားတယ်နဲ့ချမှာပဲ။အားလုံးကလည်းတင်းကြီးတွေတကယ်တော့ဖြစ်နေပြီ။တခါတိုင်းအားလုံးကလည်းလာတဲ့နေရာမှာတို့ဘူးသူကလည်းဘလောက်အချိန်မြင့်မြင့်ကျွန်တော်တို့ဘက်ကလည်းပုံမူပြေးထန်တဲ့အချိန်နဲ့တိုက်ခိုက်ဖို့ကျွန်တော်တို့လုပ်နေကြပါပြီ။အနောက်မြောက်တိုင်းစစ်တေသမှာစစ်တပ်ရဲ့အကြမ်းဖက်မှုတွေကြောင့်တိုင်းနဲ့ချီတဲ့ပြည်သူတွေကနေရာဆုံးခွာထွက်ပြေးနေရပါတယ်။စစ်ကောင်စီရဲ့အုပ်ချုပ်ရေးရညာအလုံးပြက်စီလူနီပါဖြစ်နေပြီးအာဏာသိမ်းပြီးအချိန်တစ်နှစ်ကျော်ကြာမှဒေသတွင်း PDF တွေကပြန်လည်ဖိအားပေးနိုင်တဲ့အခြေအနေကိုရောက်လာပါတယ်။ PDF တွေကစစ်ရေးအသာစီးရတဲ့ဆိုပေမဲ့စစ်ကောင်စီရဲ့အဖက်ဖက်ကဖိအားပေးမှုတွေကြောင့်ဒေသတွင်းပြည်သူတွေကစားဝတ်နေကြတဲ့နေကြပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။